ောက်ကိုရီးယားဟာရန်သူတွေရဲ့လွန်ခဲ့တဲ့ရန်စားမှုမှန်သမျှအတွက်နျူကလ িয়ার လက်နက်တွေထုတ်သုံးပြီးတုံ့ပြန်ဖို့တွန်းဆုတ်နေမှာမဟုတ်ဘူးလို့နိုင်ငံခေါင်းဆောင်ကင်ဂျွန်အန်ကပြောကြားခဲ့ပါတယ်။ကင်ရဲ့တင်းမာတဲ့တတိပေးချင်းချောက်မှုကိုမြောက်ကိုရီးယားအစိုးရပိုင်း KCNA သတင်းဌာနကဒီဇင်ဘာလ22ရက်နေ့မှာဖော်ပြခဲ့ပါတယ်။ကင်ကသူ့ရဲ့အရက်အရာကိုစက်ခံမဲ့သူအဖြစ်သတင်းကြီးနေတဲ့သမီးဖြစ်သူနဲ့အတူစစ်ဘက်ဒုံးကျည်ဘီရိုတစ်ခုကိုတွားရောက်ချိန်မှာအဲ့ဒီလိုမှတ်ချက်ပေးခဲ့တာဖြစ်ပါတယ်။မကြသေးခင်မှာအမေရိကန်အစိုးရကမြောက်ကိုရီးယားအနေနဲ့နျူကလ িয়ার လက်နက်အသုံးပြုတိုက်ခိုက်မှုတစ်ခုခုလှုပ်ဆောင်ပြီးဆိုတာနဲ့ကင်ရဲ့အစိုးရပြုတ်ကျသွားစီမယ်လို့ချိန်ချောက်ထားခဲ့ပါဗျ။အဲ့ဒီစကားကိုတုံ့ပြန်တဲ့သဘောနဲ့မြောက်ကိုရီးယားကလည်းနိုင်ငံရဲ့စွမ်းအားအမြင့်ဆုံးတိုက်ချင်းပစ်ဒုံးကျည်ဒဇင်စမ်းသပ်ပစ်လွှတ်ပြခဲ့ပါဗျ။ KCNA သတင်းဌာနရဲ့အဆိုအရကင်ဟာအခုသတင်းပတ်ဒုံးကျည်လွတ်တင်မှုရလဒ်ကို2000အားရချီးကျူးခဲ့ပြီးအဲ့ဒီလှုပ်ရက်ကိုအမေရိကန်၊ဂျပန်နဲ့တောင်ကိုရီးယားတို့ကကုလသမဂ္ဂမှာဝိုင်းဝန်းရှုံချခဲ့တဲ့အပေါ်ခါးသီးတဲ့သဘောထားမျိုးပြသခဲ့ကြောင်းသိရပါဗျ။မြောက်ကိုရီးယားစမ်းသပ်ခဲ့တဲ့ဟွာဆောင်18ဒုံးကျည်ဟာနျူကလ িয়ার ထိပ်ပူးတွေတက်ဆင်နိုင်ပြီးအမေရိကန်ပိုင်နက်ရဲ့ဘယ်နေရာကိုမဆိုချိန်ရွယ်တိုက်ခိုက်နိုင်စွမ်းရှိတယ်လို့လေ့လာသူတွေကသုံးသပ်ထားကြပါဗျ။